창나 겐지가 포글라조마 간게 드라네 시원 호텔 디사포트에 쉐비젠 코미니가 에어리 다인 데이터지 아소야텐 롱겐 로간괴 띵자라라고 타바와 반윈진네 빈레이 닌년 나이나리 자오 에어리 다인 데이터지 아소야가 니 퀸퓨쩨 마베게 우루 띠야바레 피린 코미니 드쿠 피데 쉐비젠 코미니가 포글라존 로 코레 아밍글라조마 간게 드라 드쿠 디사오비 아칸마오 30조 빠윈네 신칸 띵모지네 시원 호텔 윈사무고 푸린 퀸퓨오 에어리 다인 데이터지 아소야텐 롱겐 တနည်းခန့်ခရဲကရှောက်ထားခဲ့တာဖြစ်ပါတယ်ဒီရှောက်ထားမှုနဲ့ပတ်သက်ပြီးဟိုတယ်လုပ်ငန်းတွေစတင်လုပ်ကိုင်လက်ပတ်တဲ့အခါထွက်ရှိလာမဲ့အဆုံးပြစ္စည်းတွေနဲ့ရေစိုးရင်ညစ်တွေကိုစက်ကရိယာနဲ့တန်းစင်ပြီးပင်လယ်ရင်းကိုပြန်လည်ဆွတ်ထုတ်ခြင်းလုပ်ငန်းဟာနေ့စဉ်စစ်ဆေးဆောင်ရွက်ရမှာအားနည်းချက်တွေရှိလာခဲ့မယ်ဆိုရင်တဘာဝပတ်ဝန်းကျင်ကိုထိခိုက်စေနိုင်တဲ့အတွက်ခ
ဟိုကျွန်တော်တို့ဒီလုပ်ငန်းလုပ်မဲ့လုပ်ငန်းရှင်တွေနဲ့ကတော့ဒီဟိုဟိုဟိုအစားတော့များမှထွက်လာတဲ့စုကြည်ရေအဲနောက်ကျွန်တော်တို့ဟိုမိညာစုကြည်ရေအဲ့ဒီလိုမျိုးကျွန်တော်တို့ဉာဏ်ဉာဏ်နဲ့စုကြည်ရေများကိုဟိုသူတို့ဟိုဒီစေရန်တရားတွေအသုံးပြုပြီးတော့ဟိုကျွန်တော်တို့တန်ရှင်းတဲ့ရေပြအောင်စီမံဖန်တီးပြီးတော့မှကျွန်တော်တို့ဒီဟိုအားတွေကိုပင်လယ်တွေကိုစုပြည့်မြဲစုပြီးသူတို့တင်
ဒီမျိုးစီကလိုလိုလိုကြီးနေစီစေတဲ့အခါမှာအကျွန်တော်တို့ဒီဟိုဆုံးဖြည့်ရာဟိုအစင်းအမြဲပေါ့เนาะကျွန်တော်တို့ဒီဟိုပရိုဂရမ်မှာတင်ပြတယ်လို့မျိုးဟိုဒီဟိုဆက်ရန်ဆက်တွေကိုတုံးပြီးတော့အများအားအများအားတန့်ရှင်းတဲ့ရေးပြောင်းလဲပြီးတော့မှာဆုံးဖြည့်နိုင်မဲ့ဟိုလုပ်ငန်းစဉ်တင်ပြမှုပေါ့မှာအဲဒီလိုဟိုကက်ဘိနက် ဖွဲ့ဝင်များကတန်လျာရှိတဲ့အနေအထားဖြစ်တော့ဖြစ်သွားပြီးတော့ဒီလိုမျိုးဟိုဒီလိုမျိုးဟိုဆိတ်ဆိတ်မချတာလေเนาะကျွန်တော်တို့ဒီလုပ်ငန်းစဉ်ပေါ့เนาะဒီဟိုတန့်ရှင်းရေးလုပ်ငန်းစဉ်ပေါ်မှာဟိုဘောဒီတောင်းရင်ဥတောင်းမယ်ခံမှုတန်ပြတာကြီးဆိုရနေတယ်လုပ်ဖို့ခက်ခဲရှိတယ်ခက်ခဲရှိတယ်တကယ်တကယ်လုပ်ငန်းဆောင်ရွက်တဲ့အခါမှာဟိုနေ့စဉ်နဲ့အများစီစစ်ဖို့ဆိုတာလေအဲစီ
ဟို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 ဟ
တွက်ဒေသနာအမိန့်တွေပါထုတ်ပြန်ပြီးထိန်းသိမ်းစောင့်ရှောက်နေရတယ်လို့သိရပါဗျာ။